Hello မင်္ဂလာပါကျွန်တော်ဒီvideo မှာဒီ Forex for Financial Freedom ကနေကြိုဆိုပါရစေဒီနေ့တော့ကျွန်တော် Technical Analysis Part 3လေးတော့မယ်ပေါ့နော်မြန်မာနိုင်ငံပြင်ပမှာ Forex Crypto Trade ချင်တဲ့ trader တွေအတွက်အကောင်းဆုံး broker ကတော့ Exness ဖြစ်ပါတယ်ဒေါ်လာ$25ကနေပြီးတော့ account ဆောင်ဖွင့်လို့ရတယ် spread ကတည်ငြိမ်မှုရှိရယ် raw spread account လို့ spread အရင်နဲ့ account မျိုးစားတွေရှိရယ် customer service လည်းကောင်းတယ်အကောင်းဆုံးကငွေသွင်းငွေထုတ်မိနစ်ပိုင်းတွင်လုပ်လို့ရတဲ့ instant payout စနစ်ဖြစ်ပါတယ်ဒါမှမကသေးဘူးExness account ကိုကျွန်တော်လင်ကဖွင့်ထားတဲ့မိတ်ဆွေများအတွက် BNB Education Channel ကိုအခမဲ့ဝင်ရောက်ခွင့်နဲ့ပေးထားပါသေးတယ်။ဒါကြောင့်အခုပဲ description ထဲက link ကိုနှိပ်ပြီး Exness မှာ account ဖွင့်လိုက်ပါ။ Part 3ကတော့တူတူခြားခြားမဟုတ်ပါဘူးကျွန်တော်တို့အရှိကကျွန်တော်ပြောခဲ့တဲ့ဒီ pattern တွေ candle တွေကိုပြန်ပြီးတော့မှ combination အနေနဲ့ပေါင်းတဲ့ပုံစံပေါ့နော်ဆိုတော့ confirmation ကျွန်တော်တို့တချို့တွေလည်းလိုတယ်တချို့တွေလည်းမလိုကြဘူးเนาะဆိုတော့ confirmation ဆိုတာပြီးရင်ဘာလဲဆိုတော့ကျွန်တော်ပြောပြပါမယ်ကျွန်တော်အရှင်းမှာပြောခဲ့ဘူးတဲ့ပြောပြီးခဲ့တဲ့ကျွန်တော် pattern တွေရှိရယ်ဆိုတော့အဲ့ pattern တွေရယ်နောက်ပြီးရင် candle formation တွေကျွန်တော်တို့ဒီ shooting star hammer and carbon ဒါတွေပေါ့ဒါတွေကိုပြန်လဲပေါင်းဆက်ပြီးတော့မှ breakout နဲ့ကျွန်တော်တို့ reversal trader ပေါ့ဆိုတော့ဒါတော့ကျွန်တော်တက်ဆွဲပြတာမျက်စိရှုံရင်ရှုံမယ်ဒီကတော့ခုနပြောခဲ့တဲ့ဒီpattern တွေကိုကျွန်တော်တို့ဒီဘက်ကcategory နဲ့ပေါင်းထားတာပဲအဲ့တော့ breakout နဲ့ reversal ကျွန်တော်တို့ trade တာ okay ကျွန်တော်ဒီနေ့တော့ဒါကိုချက်ပုံမှာကျွန်တော်ပြမှာရလိမ့်မယ်အဲ့တော့ကျွန်တော်ပထမဆုံးချက်ကနေစပြီးတော့ပြမယ်နေပေါ့နော်ဆိုတော့ကြည့်ကြအောင်ကျွန်တော်ချက်ပုံမှာ okay ဒါကတော့ကျွန်တော်တို့ရဲ့ဒီ USD 15 minute check ဖြစ်ပါတယ်15 minute time frame ပေါ့နော်ဆိုတော့ကျွန်တော်ခုနကပြောတဲ့breakout နဲ့ reversal ကိုမှခုနဒီ pattern နဲ့candle နဲ့ပြန်ပေါင်းနေဆိုတာဘယ်လိုဟာမျိုးလဲဆိုတော့ဥပမာကျွန်တော်တို့အခုဒီမှာဆိုရင်ကျွန်တော်မျက်စိရှိမှမြင်နေရရှိခုရှိရဲဗါလဲဆိုတော့ trend line တစ်ခုကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်အရှိမပြောခဲ့ဘူးတဲ့ trend line ပေါ့ဒါဆိုရင် trend line တွေ့ရတယ်ဆိုတော့ trend line ကကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်ဒီကနေကြည့်မယ်ဆိုရင်ဒါကျွန်တော်တို့ trend line ကောင်းကောင်းပေါ့အဲ့တော့ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဒီမှာ trend line တစ်ခုဒီမှာထွက်လာတယ် trend line မှာကျွန်တော်တို့ဒီမှာ not တစ်ချက်ဒီမှာလာပြီးတော့ trend မှာလာထိရတွေ့ရတယ်နော်ဒီမှာထိရတွေ့ရတယ်ဆိုရင်တော့ထိရတွေ့ရဒါဆိုနှစ်ချက်ဖြစ်သွားအဲ့တော့သုံးချက်မြောက်ထိတဲ့အချိန်မှာကျွန်တော်တို့ကဘာကိုစောင့်ကြည့်လို့ရလဲဆိုရင်ခုနကဒီဟို candle formation ကိုစောင့်ကြည့်လို့ရတယ်ဆိုတော့ uncurving candle ပေါ်လာဟုတ်တွေ့လိမ့်မယ်ပထမတစ်ချက်ကျွန်တော်တို့ကဒီမှာအရှိမ trend line ထိချက်ရှိတဲ့နေရာတက်တဲ့မှာနောက်ထပ် uncurving ပေါ်လာတယ်ဆိုရင်ကျွန်တော်တို့ကဒီကနေပြီးတော့ reversal trader တွေကဒီကနေပြီးတော့ကျွန်တော်တို့ trade ဝင်လို့ရတယ်ဘာလို့လဲဆိုတော့ဒီမှာcandle formation ပေါ်လာတယ် TPO ဘာမှယူမလဲ TPO ကျွန်တော်တို့ကဒီမှာဒီလိုနေရာမျိုးမှာယူလို့ရတယ်ဒါဆိုရင်1.6 R ရှိမယ်ဒါမှမဟုတ်တချို့လည်း 2R ယူရတယ်ဆိုရင် 2R ရောက်တယ် okay ဆိုတော့ဒါခုနပြောတဲ့ဒီ trend line နဲ့ confirmation trend line နဲ့ candle formation ပြန်ပေါင်းတာပေါ့နော်ဆိုတော့တချို့ confirmation ကကျတော့ confirmation စောင့်တာကျတော့ကျွန်တော်က breakout trader တွေမှာတွေ့ရတယ် okay ကျွန်တော် example တစ်ခုကျွန်တော်တို့ကြည့်မယ်ဆိုရင်ဒီမှာဆိုရင်ဆိုပါဆိုကျွန်တော်ကခုနကဒီ trend line တစ်ခုလုံးပေါ်လာတော့ကျွန်တော်မသိသေးတဲ့အချိန်မှာဒီမှာ trend line တစ်ခုကျွန်တော်မှရှိခဲ့ဒီကနေစရတယ်ဒီမှာကျွန်တော်တို့ trend တစ်ခုတက်နေတာတွေ့တယ်ဒီမှာဒီနေရာကိုတက်နေတာတွေ့မယ်ဟုတ်နော်ဒါဆိုရင်ဒါကျွန်တော် trend line လို့ပြောလို့ရတယ် okay အဲ့ဒီအချိန်မှာဒီ trend line ကိုဒီမှာချိုးလိုက်တာတွေ့ရတယ်ချိုးရတာတွေ့ရတယ်ဒီမှာဒါမျိုးပေါ့ဒီမှာဆိုရင်ဒီ candle ကိုကြည့်မယ်ဆိုရင်နော်ဒီ candle ကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့က candle sorry downward candle အကြီးတစ်ခုတွေ့တယ်နော် downward candle အကြီးတစ်ခုတွေ့တယ်နော်ဒါရက်ဒါကိုချိုးလိုက်ချိုးပြီးတဲ့အချိန်မှာသူကချိုးပြီးတဲ့အချိန်မှာဒီမှာကြည့်လိုက်လို့ရှိရင်ဒီလိုချိုးတယ်ပြီးရင်ဒီလိုပြန်တက်သွားတယ်ပြန်တက်သွားတယ်တက်ပြီးတဲ့အချိန်မှာဒီ trend line ပေါ်ကိုပြန်လာထောက်တယ်ထောက်ပြီးမှဆက်သွားတော့တွေ့တယ်အဲ့ထောက်တဲ့အချိန်မှာကျွန်တော်တို့ရဲ့ confirmation နဲ့ trade ကြတဲ့သူတွေကကျတော့အဲ့ထောက်တဲ့အချိန်မှာဒီနေရာမှာပေါ်လာတဲ့ candle ပေါ့ဒီနေရာမှာပေါ်လာတဲ့ candle ဒါဒီပင်ပါလား shooting star လား hammer လားဒါဆို shooting star ပေါ့ပင်ပါလား shooting star လားနောက်ပြီးbearish and carbon လားအဲ့ဒါကိုကြည့်ပြီးတော့အဲ့မှာပေါ်တယ်ဆိုရင်ဝင်တဲ့လူရှိတယ်ဒါဆိုရင်တော့သူ confirmation ပေါ့ဒီလိုမျိုး trend line ကိုချိုးရ breakout ဖြစ်တယ်ပြီးရင်ဒီမှာပြန်လာပြီး retest လုပ်တယ်ပြန် test တဲ့အချိန်မှာဒီမှာ uncurving ပေါ်တယ်ဆိုရင်ဝင်မယ်ပေါ့ဝင်တဲ့ခါကျရင်သူတို့ trade ကြတယ် trend line ပေါ်နာမှာ store လောက်ထားတယ်ပြီးရင်အောက်က TP ယူတယ်ဆိုတော့ဒါဆိုရင် 2R လောက်ရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုး trade ကြတယ်လက်ရှိဒါကတော့ confirmation နဲ့ trade တာ okay အဲ့တော့
ဒါကကျွန်တော်တို့ trend line တွေပေါ့ဥပမာrectangle လိုဟာမျိုးတွေမှာဆိုလည်းအဲ့လိုပဲဒါဆိုရင်ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒါဒီလိုနေရာမျိုးမှာဒါ1တစ်ချက်နှစ်ချက်ထိချက်တွေနဲ့တွားတယ်နောက်ပြီးရင်ဒါဆိုရင်အောက်မှာလည်းဒီလိုမျိုးနော်ဒါဆိုရင်ခုနကျွန်တော်တို့ရှေ့မှာဆွဲခဲ့တဲ့ rectangle channel လို့လည်းခေါ်ကြတယ်ဆိုတော့ဒီပုံစံအဲ့တော့ဒါဆိုလို့ရှိရင်ဘယ်လိုဖြစ်မလဲဒီမှာ breakout ဖြစ်တယ်breakout ဖြစ်တယ်။ FB confirmation စောင့်တဲ့လူ breakout ဖြစ်ပြီးတန်းဝင်တဲ့လူရှိတယ် breakout ထွေတာလို့ခေါ်တော့တန်းဝင်တဲ့အခါကျရင်တော့ဒီမှာ stop loss ထိပဲဘာလို့လဲဆိုတော့ဒီမှာဒီကနေဝင်သွားလို့ရှိရင်ဒီမှာအောက်မှာပြန်ဖောက်တက်သွားတာ confirmation သမားကကျတော့သူအဲ့တခုကောင်းတယ်ဒီကနေဝင်လာတယ်ဒီမှာတစ်ခါခတ်ထောက်ပြီးတော့မှဒီလိုသွားတာကိုသူကရောင်းမှာအဲ့တော့ဒီနေရာမှာမှ candle ပေါ်မှာကျွန်တော်တို့ကခုနဒီ shooting star လို့ဟာမျိုးပေါ်မှာဝင်ကြဆိုတော့အဲ့ breakout trader ဟိုဘက်နဲ့ confirmation စောင့်တဲ့လူကဒီတော့နေရာမျိုးမှာအားတာတယ်ဒီမှာဆိုလဲလို့ပဲအပေါ် break တယ်ဒါဆိုရင်အပေါ် break တယ် break ပြီးတော့အထဲကိုဝင်ပြီးတော့ confirm ပြန်လုပ်တယ်ဒါတော့ဝင်မှာဘယ်သူမှဝင်မှာမဟုတ်ဘူးဆိုတော့ဒီ channel တွေကိုပြန်ဝင်လာပြီးတော့မှပြန်ထွက်သွားတာဆိုတော့လीနော်ဆိုတော့အဲ့လိုပုံစံမျိုးပေါ့ဟုတ်ပြီကျွန်တော်ဆက်ကြည့်ရအောင်တခြားဒါမျိုးဆိုလို့ရှိရင်လည်းဒီမှာကျွန်တော်တို့တွေ့နေရရှိတယ်ဒီလိုနေရာမျိုးတွေမှာနော်ဒါဆိုရင်ဒီမှာတခြားဒါကျွန်တော်တို့ရဲ့ဒီ symmetric triangle လို့ခေါ်တဲ့ flat ပေါ့နော်ကျွန်တော်တို့ flex ဆိုပြီးတော့အကုန်ပေါင်းထားအဲ့တော့ဒီ flex မှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒါဆိုရင်ရှေ့ကဒီမှာမြင်းညောင်းတစ်ချောင်းဒီနောက်ကမြင်းညောင်းတစ်ချောင်းတစ်ဖြည်းဖြည်းနဲ့ကျင်းလာအဲ့တော့ trade ကြတဲ့လူတွေကဘယ်လို trade လဲဆိုလို့ရှိရင်ဒီနေရာကနေပြီးတော့ trade တယ် trade ပြီးတော့ဒီအောက်ထိရောက်ရင်ဒီမှာပြန်ပြီးတော့ကန်တက်သွားရင်လည်းပြန်ဝင်တယ်ပြီးရင်ဒီမှာ break တယ်အဲဒီမှာဒါမျိုးဆိုရင်ဒီမှာကြည့်လိုက်လို့ရှိရင်တွေ့လိမ့်မယ်ဒီကောင်ကဒီမှာ break out ဖြစ်တယ် break out ဖြစ်ပြီးတော့ retest ပြန်လာတယ် retest ပြန်လာအောင်စောင့်ဒီမှာဆိုရင်ဒီ candle လေးကဒီအလဲကဒီ candle လေးကိုကြည့်မယ်ဒီ candle ကိုကြည့်မယ်ဒါဆိုရင်ကျွန်တော်တို့ပါလဲhammer ပေါ့ hammer ဟိုမှာ hammer ဆိုပေမဲ့ဒီအပေါ်ကဒီဟိုဟာ body နေနဲ့ရှည်တဲ့ကောင်နော်ဆိုတော့ဒါမျိုးဆိုရင်ထောက်ပြီးတော့ပြန်သွားတယ်လို့ပြောလို့ရတယ်နော်ဆိုတော့ဒါမျိုးကိုကျွန်တော်တို့က trade ကြနော်အဲ့တော့ confirmation ယူတဲ့လူကတော့ဒီမှာဒါမျိုး confirmation ရမယ် confirmation ယူတဲ့လူကတော့ဒီလို damn break တာနဲ့ damn ဝင်တာမျိုးရှိတယ်နော်ဆိုတော့ဒါကကျွန်တော်တို့ဒီ pattern တွေကိုဖောက်တာပေါ့ဆိုတော့ horizontal support resistance ဆိုလဲသဘောတရားတူတူပဲဟိုမှာဒါ1 hour ကန်နေကျွန်တော်မတွားကြည့်မယ်နော်ဒါဆိုရင်ဒီမှာ horizontal support ကြီးတွေ့ရနော်အဲ့တော့ဆိုပါတော့ဒါဆိုရင် horizontal support ဖြစ်တဲ့ပြင်ဒါ double bottom ဖြစ်နေတယ်သဘောอ่ะเนาะအော် double bottom ဆိုသူတို့ကဘယ်လိုကြည့်လဲဆိုလို့ရှိရင်တော်တော်များများ trade တဲ့လူတွေဘယ်လိုကြည့်လဲဆိုလို့ရှိရင်ဒီမှာအရှိမတဲ့ level တစ်ခုရှိရဒါဆိုရင်ဒါပထမဒီနေရာရောက်လာတယ်တက်သွားတယ်ဒီနေရာပြန်ရောက်လာတယ်တက်သွားတယ်โอเคနောက်တတိယတစ်ချက်ဒီနေရာမှာပြန်လာတဲ့အချိန်မှာဒီမှာ sign နေပြရတယ်ဘယ်လို sign ပြရလဲဆိုရင်ဒီမှာအရှိမ rejection ပြရတယ်အောက်မှာဒီမှာမြဟိုဟာ wiki ကြံငယ် rejection ပြရတယ်ပြီးတော့ဒီမှာပင်ပါးတွေထိုးတယ်เนาะပြီးရင်ဒီမှာပြန်ပြီးတော့ return ပြန်မဲ့ဟိုဟာတွေ sign နေပြအဲ့ဒါဒီလိုနေရာမျိုးတွေမှာတော့ဝင်တယ်ပေါ့เนาะဒါမျိုးတွေဝင်ကြဝင်တဲ့ခါကျရင် stop loss ဒီအောက်မှာလှုပ်ကင်ထားမယ် TPO မှာထားမလဲဆိုတော့ဒီလောက်ထိတက်ထားမယ်ဒါဆိုရင် 3.8R ရတယ်ဒါမျိုးပေါ့ဆိုတော့အဲ့လိုမျိုးထိကြတာဒါ horizontal support နဲ့ horizontal support ကိုသူက3နေရာထိထားရအောင်ပေါ့เนาะပြီးရင်ကျွန်တော်တို့ဒီဘက်မှာ double bottom triple bottom ဒါနဲ့တွဲတုံးတာနော် double dot triple dot လည်းသဘောတရားတူတူပဲပေါ့နောက်ကျွန်တော် head and shoulder နော် head and shoulder ဆိုလည်းဒီလိုပဲဒီမှာ head and shoulder ဒီမှာတစ်ခုတွေ့ရ head and shoulder ဒါပေမဲ့ဒီကောင်ဒီ head and shoulder ကမညီညာတဲ့ head and shoulder ပေါ့နော်အဲ့လက်ထဲမကျတဲ့ head and shoulder ဒါမျိုး head and shoulder တစ်စောင်းဖြစ်နေအဲ့တစ်စောင်းနေလည်းလုတ်လို့ရတယ်နော်ဒါဆိုရင်ကျွန်တော်တို့ကဒီမှာကြည့်မယ်ဆိုရင်ဒါမျိုး body နဲ့ on နဲ့ဆွဲတယ်ဆိုရင်ကြည့်လိုက်ဒါဆိုရင်ဒီမှာ head မှာ shoulder နှစ်ခုရှိတယ်နော် first shoulder second shoulder ပြီးရင်ဒီကောင် shoulder ကို break သွားအဲဒီ neckline ကို break သွားပြီ neckline break သွားပြီဆိုလို့ရှိရင် breakout ထွေတာဘယ်ကဝင်မလဲဒီကနေဝင်ကြတယ်နော် stop loss ဒီမှာထားမယ် TP အောက်မှာထားနော်အကယ်၍မဟုတ် retest ပြန်ဆောင်တဲ့လူကြဘလို့ဖြစ်မှာဝင်မလဲဒီမှာလာပြီး neckline ကို retest ပြန်လာတဲ့အချိန်မှာ candle formation ပေါ်တယ်ဒီမှာဒါဆိုရင်shooting star ပေါ်တယ် shooting star ပေါ်တယ်ဆိုရင်ဒီကလူကြတော့ဒီလိုဝင်မယ်နော်ဒါမျိုးဝင် neckline ကနေပြီးဒါသူကတော့ဒီနေ့ပူနေရနော်ဒါမျိုးဝင်ဆိုတော့ဒီလိုပုံစံဝင်တာဒါ head and shoulder inverted head and shoulder ဆိုလဲသဘောတရားတူတူပဲနော် okay ဆိုတော့ဒါကတော့ combination ပေါ့အဲ့တော့ကျွန်တော်တို့ရှေ့မှာပြောခဲ့တဲ့မြတ်ဟာအကုန်လုံးက technical နဲ့ကျွန်တော်တို့ရဲ့ဒီ
pattern အနေနဲ့ကျွန်တော်တော်တော်များများ trade ကြတဲ့ပုံစံပဲပေါ့နော်ဆိုတော့နောက်ပိုင်းကျွန်တော် market structure တွေပါဆက်ပြီးတော့ကျွန်တော်ပြောဖို့တော့ရှိပါတယ်အဲ့တော့ကျွန်တော်တို့ဒီchannel ကို subscribe မလုပ်ရသေးဆိုရင် subscribe လုပ်ခဲ့ပေးပါเนาะကျွန်တော်တို့ဒီbroker လုပ်ရတယ်ဆိုလို့ရှိရင် Exness broker ကိုမြန်မာနိုင်ငံပြင်ပကနေဆိုလို့ရှိရင်တို့ကိုဖွင့်လို့ရပါတယ်နိုင်ငံထဲကလူတွေကတော့ကျွန်တော်တို့ sub account ကျွန်တော်တို့ဖွင့်ပေးနေတာရှိပါတယ်เนาะဆိုတော့ကျွန်တော်တို့ကို Telegram နဲ့ဆက်သွယ်လို့ရပါတယ်ခင်ဗျာဟုတ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာမင်္ဂလာရှိတဲ့နေ့ဖြစ်ပါစေ